အားလုံးပဲမင်္ဂလာပါအဲ့တော့ကျွန်တော်တို့ဒီကနေ့ data mining machine learning AI data science စသဖြင့်မျိုးစုံပြောနေကြတယ်เนาะအဲ့တော့ AI တို့ဘာတို့မှလဲကျွန်တော်တို့ကဘာတွေသုံးလဲ machine learning တို့ data mining တို့เนาะအဲ့ဒီက method တွေကိုသုံးတယ်ပေါ့ data science ဆိုတာလဲအဲ့ဒါပါပဲเนาะအဲ့တော့ data mining ဆိုတာဘာလဲ data တွေကို mine လုပ်တယ် data တွေကို mine လုပ်တယ်ဆိုတာဘာလဲဥမာအဖြစ်ဆိုကြပါစို့ကျွန်တော်တို့ဆရာဝန်တယောက်ကသူလူနာတယောက်ကိုဆေးကူတိုင်းသူကမှတ်တမ်းရေးထားတယ်ဒီလူနာမှာဘလို့ယောဂလက္ခဏာတွေရှိတယ်နောက်ဆုံးတော့သူကဒါဒီဘာယောဂလို့ decision ချလိုက်တယ်အဲအကြောင်းမလို့သူ treatment ဘာတွေပေးလိုက်တယ်ပေါ့နော်အဲ့လိုမျိုးလေးတွေမှတ်ထားနှစ်တည်ကြလာတဲ့အခါမှာလူနာတွေကလည်းအရမ်းများလာတော့သူစီမှာအချက်လက်တွေကအများကြီးဖြစ်လာတယ်အဲ့တော့အချက်လက်တွေအများကြီးဖြစ်လာတော့ကျွန်တော်တို့ကအချက်လက်တွေကအများကြီးဖြစ်လာတယ်ပေါ့နော်အဲ့တော့အချက်လက်တွေအများကြီးဖြစ်လာတော့ဘာဖြစ်လဲဆိုတဲ့အခါကျတော့ဒီအဲ့ဒီအချက်လက်တွေကိုရောဘာယောဂလက္ခဏာဥမာထားပါတော့ကျွန်တော်တို့ဆရာဝန်ရှားပါတဲ့ data တွေမှာရောဒီစင်းစာအုပ်ကြီးကိုကြည့်ဒီစင်းစာအုပ်ကြီးကိုကြည့်ပြီးမင်းရဲ့ယောဂလက္ခဏာနဲ့လိုက်တိုက်ကြည့်ဆိုဘယ်ဖြစ်နိုင်မှာမလဲเนาะအဲ့တော့အဲ့ဒီလိုမျိုးများပြားလှတဲ့အရာတွေကြည့်လိုက်လို့ရှိရင်နားမလည်တဲ့အရာတွေအဲ့ဒါတွေကိုကျွန်တော်တို့က data လို့ခေါ်တယ်အဲ့ဒီ data ပေါ်ကနေပြီးတော့မှ method တစ်ခုခုသုံးတွက်လိုက်လို့ဘလို့လက္ခဏာတွေခံစားရတယ်ဆိုရင်ဒါဒီဘာယောဂဖြစ်နိုင်တယ်လို့ထုတ်ပေးတယ်ဆိုရင်ကျွန်တော်တို့နားလည်တယ်အဲ့ဒါကိုကျတော့ information လို့ပဲပြောသို့မဟုတ် knowledge လို့ပဲပြော pattern ပေါ့ဒါဖြစ်ရင်ဒါဖြစ်တယ်ဆိုရဲ pattern လို့ပဲပြောဒီလိုယောဂလက္ခဏာတွေခံစားရတယ်ဆိုလို့ရှိရင်ဒီယောဂဖြစ်နိုင်တယ်ဆိုရဲ data နှစ်ခုရဲ့ကြားထဲမှာရှိတဲ့ relationship ကိုပဲပြောအဲ့ဒါတွေကိုဆွဲထုတ်တာအဲ့တော့ raw data တွေပေါ်ကနေပြီးတော့မှနားလည်နိုင်တဲ့နားလည်ဖို့လွယ်ကူတဲ့အသုံးဝင်တဲ့ information တွေလို့ပဲပြော knowledge pattern relationship အဲ့ဒါတွေကိုဆွဲထုတ်တာကိုကျွန်တော်တို့က data mining လို့ခေါ်ပါတယ်เนาะအဲ့တော့ data mining မှာဆိုလို့ရှိရင် knowledge discovery ဘယ်လိုလုပ်တယ်လဲဆိုတော့ကျွန်တော်တို့ကအရင်ဆုံးတော့ raw data တွေရအောင်လုပ်ရမယ်ဘာလို့ဆိုအဲ့ data တွေပေါ်မှာဘာဆိုတာပြန်ထုတ်ပြမှာဟုတ်အဲ့တော့ raw data တွေကိုစုတဲ့နေရာမှာเนาะကျွန်တော်တို့ကခုနကပြောသလိုဆရာဝန်ရဲ့မှတ်တမ်းထားတဲ့ documentation တွေကနေကြည့်ပြီးတော့ယူမှာလားဟာသို့မဟုတ်question တွေဖြေခိုင်းမှာလားသို့မဟုတ်တယောက်ချင်းစီကို interview လိုက်လုပ်မှာလားသို့မဟုတ် survey ကောက်မှာလားเนาะသို့မဟုတ်ကိုယ်တိုင် observation သွားပြီးတော့ data တွေကိုကောက်မှာလားစသဖြင့် data ကောက်တဲ့နည်းလမ်းတွေအများကြီးရှိတယ်အဲ့ဒီ data ကောက်တဲ့နည်းလမ်းတွေကိုသုံးပြီးတော့ကျွန်တော်တို့က raw data တွေကိုရအောင်လုပ်မယ်အဲ့တော့ raw data တွေထွက်လာပြီဆိုရင်ကြတော့အဲ့ဒီ raw data တွေထဲမှာသုံးမရတဲ့ data တွေရှိတယ်ဥမာအနေနဲ့ဆိုလို့ရှိရင်data ဆိုတာအကုန်လုံးကလည်းစိတ်ချတာမဟုတ်ဘူးဥမာကျွန်တော်တို့ဆိုလို့ရှိရင်ကျွန်တော်တို့တော်တော်များများဆိုရင်ဖြစ်တတ်ကြတာဥမာထားပါတော့ဆီယမတယောက်ရဲ့အကြောင်းဖြေရမယ်သူကစာသင်မကောင်းဘူးဆိုပါစို့အာနာပါတယ်အသင်ကောင်းတယ်လို့ဖြေလိုက်ပါမယ်ဒါမျိုးတစ်ခါလေအာနာပြီးရှောက်ဖြေတာမျိုးလည်းရှိတယ်ဒီကွက်ကမဖြေလဲရပါတယ်ဒီကွက်ကမဖြေလဲရပါတယ်ကြတော့ဟိုကွက်မဖြေဒီကွက်မဖြေနဲ့သူဘာကိုပြောချင်မှန်းကိုမသိတော့ဘူးเนาะအဲ့လိုအပေါက်တွေများနေတဲ့ data တွေလည်းရှိတယ်စသဖြင့်အဲ့တော့ကျမတို့က raw data တွေထဲမှာသုံးမရတဲ့ data တွေရှိတယ်သုံးလို့မဖြစ်တဲ့ data တွေရှိတယ်အဲ့ဒီ data တွေကိုဖယ်ပြီးတော့မှကျမတို့အတွက်အသုံးဝင်မဲ့ data တွေကြီးပဲ complete ဖြစ်တဲ့ data တွေကြီးပဲရွေးထုတ်လိုက်တယ်ပေါ့နော်လိုအပ်တဲ့ data တွေပဲရွေးထုတ်လိုက်တယ်အဲ့ဒါကိုကျမတို့က selection လုပ်တယ်လို့ခေါ်ပါတယ်အဲ့တော့ raw data တွေကနေ selection လုပ်လိုက်လို့ရှိရင်ကျမတို့ကဘာရမလဲဆိုတော့raw data တွေကနေပြီးတော့ selection လုပ်လိုက်လို့ရှိရင်ဒါကျမတို့ရည်ရွယ်တဲ့ data တွေရတယ်အဲ့တော့ target data တွေရမယ်အဲ့ဒီ target data ကိုဘာလုပ်ရလဲဆိုတော့ pre-processing လုပ်ရတယ် pre-processing လုပ်တယ်ဆိုတဲ့နေရာမှာမျိုးစုံဖြစ်နိုင်တာပေါ့ခုနပြောသလိုအပေါက်တွေဖြစ်နေတယ်ဆိုကြပါစို့ဒီလူတယောက်ဒီစာအုပ်ကိုကြိုက်တယ်ဒီ A ဆိုတဲ့စာအုပ်ကိုကြိုက်တယ် B ဆိုတဲ့စာအုပ်ကိုကြိုက်တယ် C ဆိုတဲ့စာအုပ်ကိုကျတော့ကြိုက်တယ်မကြိုက်ဘူးဖြည့်မထားဘူးအဲ့ဒါဆိုလို့ရှိရင်သူနဲ့အကြိုက်ချင်းတူတဲ့လူတွေပေါ်မှာမူတည်ပြီးဒီလူကြိုက်နိုင်လားမကြိုက်နိုင်လားဖြည့်တယ်ဒါမျိုးလည်းဖြစ်နိုင်တယ်ပေါ့နော်ဒါမျိုးလည်းဖြစ်နိုင်တယ်အဲ့တော့ data processing ဆိုတာဘာလုပ်လိုက်တာလဲဆိုတော့ကျမတို့က data တွေကိုပေါ့ဥမာအဖြစ်ကျမတို့ဖုန်းကင်တယ်ဖုန်းပေါ့နော်ဈေးကြီးတဲ့ဖုန်းကိုဝယ်တယ်ဈေးကြီးတဲ့ဖုန်းကဘလို့လူတွေဝယ်လေးရှိသလဲเนาะဘလို့လူတွေဝယ်လေးရှိသလဲဆိုတော့သူကယာရူးနဲ့ဆိုင်ပါလားအလုပ်ကိုင်နဲ့ဆိုင်ပါလား income နဲ့ဆိုင်ပါလားเนาะstudent တွေလည်းဝယ်တာလားเนาะစသဖြင့်အဲ့လိုမျိုးတွေတွက်တယ်ပေါ့နော်အဲ့လိုမျိုးတွေတွက်တဲ့အခါမှာเนาะအဲ့လိုမျိုးတွေတွက်တဲ့အခါမှာအရေးမပါတဲ့အချက်လက်တွေပေါ့နော်အရေးမပါတဲ့အချက်လက်တွေဥမာအဖြစ်ကျမတို့နာမည်ဟဲ့ဘယ်နာမည်နဲ့လူမလို့ဘယ်ဖုန်းကိုဝယ်တယ်အဲ့လိုမှမရှိတာเนาะနာမည်ဒီဘာမှဒီဖုန်းဈေးကြီးတဲ့ဖုန်းကိုဝယ်တယ်မဝယ်ဘူးဆိုတာဒီနာမည်နဲ့မှအချိုးမကြတာเนาะအဲ့တော့ဘာတွေကတော့ဖြစ်နိုင်လဲဆိုတော့ခုနပြောတဲ့သူ့ရဲ့ income လို့เนาะ student ဆိုရင် income မရှိဘူးသို့တော့ student ဖြစ်တဲ့အတွက်မိဘကပေးရတာဖြစ်တဲ့အတွက်သူဝယ်နိုင်တယ်စသဖြင့်
တခြားဟာတွေကစီလျော်တယ်ပေါ့နော်နာမည်ဒီနာမည်ရှိတဲ့လူတွေကဒီဖုန်းကိုကင်နေဆိုတာမျိုးမရှိဘူးအဲ့လိုမဆိုင်တဲ့ဟာတွေဖယ်ပစ်တာပေါ့နော်မဆိုင်တဲ့ဟာတွေကိုဖယ်ပစ်တယ်အဲ့လိုမျိုးတွေလောက်တာပေါ့ pre processing မှာဆိုလို့ရှိရင်လေခုနကအပေါက်တွေဖြည့်တာမျိုးเนาะသူ့ရဲ့အကြိုက်တွေပေါ်မှာမူတည်ပြီးအပေါက်တွေဖြည့်တာမျိုးเนาะအဲ့ဒါမျိုး pre processing လုပ်တယ်လို့ပြောပါတယ်အဲ့တော့ pre process လုပ်လိုက်လို့ရလာတဲ့ data ရလာတဲ့ data ကိုပါကျွန်တော်တို့က transformation ပြောင်း transformation ဆိုတာကဒီ data တွေကိုပြောင်းတာပေါ့เนาะပုံစံပြောင်းတာဥမာတစ်ခုနဲ့တစ်ခုနဲ့ရဲ့2နဲ့3နဲ့ဘယ်လောက်กว่าလဲလို့သိချင်3နဲ့2နှုတ်1ရတယ်1กว่าတယ်2နဲ့2နဲ့ဘယ်လောက်กว่าလဲနှုတ်လိုက်0ဟာသူတို့နှစ်ယောက်မကွာဘူးတူတူပဲစသဖြင့်ကျမတို့ကတယောက်နဲ့တယောက်နဲ့ဘယ်လောက်กว่าသလဲလို့တွက်တဲ့အခါမှာဘာတွေနဲ့တွက်လိရှိလဲဆိုတော့နှုတ်တာတွေနဲ့တွက်လိရှိတယ်နှုတ်တာတွေနဲ့တွက်လိရှိတာဖြစ်တဲ့အတွက်ကျမတို့ဒီစာသားတွေဆိုနှုတ်လို့မရဘူးအဲ့တော့စာသားတွေဆိုရင်ဥမာအနေနဲ့စာသားတွေဆိုကဏ္ဍပြောင်းတာမျိုးပေါ့เนาะဥမာအနေနဲ့ပြောရမယ်ဆိုရင်တော့ဆိုကြပါစို့ BSc MSc PhD เนาะ BCSC MCSC PhD ဒီလိုရှိတယ်ဆိုရင်ကျမတို့ကသူတို့ကိုနံပါတ်ပေးတော့မယ်ဆို BCSC က1ဆိုသိကြတယ် PhD က2မဖြစ်တာတော့သိကြတယ်ဘာလို့ဆိုတော့ BCSC ပြီးမှ MCSC ရတယ် MCSC ပြီးမှ PhD ရတယ်သူတို့ဒီအစင်လိုက်ဖြစ်တဲ့အတွက်တခုကို BCSC ကို1ပေးမယ်ဆိုရင် MCSC က2ဖြစ်တင်တာပေါ့အစင်လိုက်လေ MCSC က2ဆို PhD က3ဖြစ်တင်တာပေါ့အဲ့လိုမှမဟုတ်ပဲ PhD ကို1ပေးမယ်ဆို MCSC ဒီ2ဖြစ်တင်တယ် BCSC ဒီ1ဖြစ်တင်တယ်စသဖြင့်တွက်လို့ချက်လို့ရတဲ့ပုံစံမျိုးပြောင်းပလိုက်တာအဲ့ဒါဒီ transformation မှာအဲ့ဒီ transformation ကရလာတဲ့ data တွေကိုမှခုနကကျွန်တော်တို့ distance တွက်တဲ့ method တွေစသဖြင့် data mining method တစ်ခုခုကိုသုံးပြီးတွက်လိုက်တဲ့အခါမှာ pattern knowledge relationship လို့ပဲပြောသုံးဝင်တဲ့ information တွေထွက်လာတယ်အဲ့တော့အဲ့ဒီ information တွေသုံးလို့ရပြီလားဆိုတော့ကျွန်တော်တို့ကအဲ့ information တွေကိုတန်းသုံးလို့မရသေးဘူးဒီ information တွေဘယ်လောက်တိကျမှန်ကန်မှုရှိသလဲဆိုတာကျွန်တော်တို့ကပြန်ပြီးတော့ခါကျတော့မှ evaluate လုပ်ရတယ် evaluate လုပ်တယ် interpret ပေါ့နားလဲတဲ့ပုံစံပြောင်းပေးတယ်အဲ့ဒါပြီးတော့မှကျွန်တော်တို့သုံးလို့ရတဲ့ knowledge ထွက်လာတယ်ဘာနဲ့တူလဲဆိုတော့ကျွန်တော်တို့ကsomewhere ကျောင်းသားတွေပေါ့ကျောင်းသားတွေဆိုရင်တော့အတန်းထဲမှာစာတွေအများကြီးသင်ပေးလိုက်တယ်အဲ့ဒါ train ပေးတာပေါ့နော် train ပေးတယ် train ပေးပြီးတဲ့အခါကျတော့အဲ့ဒီ train ပေးလိုက်တဲ့ဥစ္စာ तू ဘယ်လောက်ရသလဲဘယ်လောက်မှန်ကန်မှုရှိသလဲဆိုတာ तू ကို somewhere ပြန်စစ်တယ်နော် somewhere ပြန်စစ်တယ်အဲ့လိုမျိုးလောက်တာပေါ့နော်အဲ့လိုမျိုး testy ပြန်လောက်မှန်ကန်တယ်ဆိုကံမှာသူ့ကိုလူတွေအသုံးဝင်မဲ့ပုံစံနားလဲတဲ့ပုံစံ interpret လုပ်ပြီး knowledge အဖြစ်ထုတ်ပေးတာပေါ့နော်အဲ့တော့ကျမတို့ပြန်ပြီးတော့ခြုံငုံပြီးပြောရမယ်ဆိုရင်တော့အကြမ်းမြင့်ခြုံငုံပြီးပြောရမယ်ဆိုရင်တော့ကျမတို့က raw data တွေရှိမယ်အဲ့ဒီထဲကကိုသုံးမဲ့ data တွေကိုရွေးချယ်မယ်မသုံးမဲ့ data တွေဖယ်ပစ်မယ်အဲ့ဒီကိုသုံးမဲ့ data တွေတဲကမှเนาะအသုံးမဝင်တဲ့အချက်လက်လေးတွေပါရင်ထပ်ဖယ်เนาะတချို့အပေါက်လေးတွေဖြစ်နေတာဆိုရင်ပို့ပြီးတိကျသွားအောင်လို့သူ့ရဲ့တခြားအကြိုက်တွေပေါ်မှာမူတည်ပြီးသူဒါဆိုရင်တော့ဘယ်လောက်ကြိုက်လောက်တယ်ဆိုလိုက်ဖြည့်တာမျိုးဖြစ်เนาะအဲ့ဒါမျိုးလောက်တဲ့ခါမှာ data complete ပုံစံမျိုးဖြစ်သွားတယ်အဲ့ကြတော့မှကျမတို့ကကိုတွက်မဲ့ပုံစံနဲ့ကိုတွက်မဲ့ဥစ္စာကဏ္ဍမှာဖြစ်တာလားဘယ်လိုမှဖြစ်တာလဲအဲ့လိုတွက်ချက်ရတာအဆင်ပြေမဲ့ပုံစံကိုပြောင်းပြီးတော့မှအဲ့ဒီ method ကိုသုံးပြီးတွက်လိုက်တဲ့အခါမှာ rules တွေပါတွေထွက်လာမယ်ဒါမှမဟုတ်အဲ့ကောင်တွေကိုကျမတို့ဓာတ်ရိုက်သုံးပြီလားဆိုတော့မသုံးရသေးဘူး somewhere စစ်တယ်လို့မျိုး testing ပြန်လုပ်ရတယ်အဲ့ဒီမှာကျမတို့ acceptable ဖြစ်တဲ့အမှတ်ပေါ့ acceptable ဖြစ်တဲ့ accuracy တိကျမှုကိုရတယ်ဆိုကမှအဲ့ဒီဟာကို interpret လုပ်ပြီးတော့ knowledge အဖြစ်ပြန်ထုတ်ပြတယ်အဲ့ဒီမှာကျမတို့ကခုန data တွေပေါ်ကနေပြီးတော့မှလူတွေနားလဲတဲ့เนาะလူတွေနားလဲတဲ့ knowledge အဖြစ်ထုတ်ပေးတာဒီ data mining ဖြစ်ပါတယ်အဲ့တော့ data mining ဒီဘာဖြစ်လေတိကျလေလဲဆိုတော့ data ပမာဏများလေသူဒီတိကျမှန်ကန်တဲ့ဟာကိုထုတ်လို့ရနိုင်လေပေါ့เนาะအဲ့လိုပြောလို့ရပါတယ်เนาะကဲကျေးဇူးတင်ပါတယ်ကျမတို့နောက်ဒီစာအုပ်ထဲမှာပါတဲ့အကြောင်းအရာတွေကိုနောက်ဗီဒီယိုလက်ချာမှာဆက်ပြီးပြောပါမယ်ကျေးဇူးတင်ပါတယ်နောက်ဗီဒီယိုလက်ချာမှာတွေ့ကြပါအောင်မယ်